တော့ဒီနေ့ကတော့5ရောက်ဆက်တယ်နော်ဟိုဒီလိုဖြစ်တဲ့ရဲဥကတော့မလာနိုင်ဘူးလက်ရှိအမှတ်၈စခန်းကိုလာပြီးတက်တက်ခံပါတယ်ဒီဘက်ကတက်တက်အနေနဲ့တင်ပြရတဲ့ထဲမှာတော့တရားရုံးမှာတော့သူတို့ထောင်းပုံစံ30နှစ်ဆိုတဲ့အတန်းစာရွက်တွေတော့ရှိတယ်နော်လူတက်တက်အပြင်သူကစာရွက်စရံထောင်းထားနေတဲ့မတန်းတစ်ခုလည်းရှိတယ်အဲကြံတဲ့အပိုင်းကကြတော့ဟိုပြောပြလို့တာကအဲရားရုံးမှာတော့ကျွန်တော်စစ်ဆေးတာစစ်သေးချက်မှတ်တမ်းနေရှိတယ်ဒီနေရာမှာနည်းနည်းကိစ္စလေးတခုကဘာလဲဆိုတော့အရင်ရဲဆက်ဖို့အမှုရဲ့အဟာနော်အဲ့ဒါကတော့ဒီနေ့ဒီချိန်ကြီးပျောက်ဆုံးတယ်ခုစက်ကိုကူနေကခွင့်ထားတဲ့အမှုစာရွက်လာပြောင်းကခုချိန်ကြီးပျောက်ဆုံးနေတာပျောက်ဆုံးတယ်ဆိုတော့ဟိုတရားရုံးမှာမူရဲတည်ဆောက်တာကတော့စက်ခါမှာကြံချီးခဲ့တဲ့ရဲမပုံနေစားအောင်မှာကြံရှိတဲ့ဟာရင်းနဲ့အမှုတွေတည်ဆောက်ထားတာပါနော်အဲရဲစခုကတော့ပျောက်ဆုံးနေကြောင်းသူတို့ကတော့တင်ပြတယ်လက်ရှိနေထားတော့ထောင်ကပြပူးတဲ့ထောင်ပုံစံ30နှစ်ရဲ့ရဲမှာရှိတဲ့မပုံနေစားအောင်ကမူရင်းခွဲတွေရဲ့အဲ့ဒါနဲ့ပေါင်းပြီးအမှုတွေတည်ဆောက်ထားတာနော်ဆိုတော့အဲ့စာရွက်ပျောက်နေတာကဒီအမှုပုံကဘယ်လောက်ထိတက်ရောက်မှုရှိနိုင်လဲဗျအဲ့ဒါကြတော့ဘယ်လောက်ထိတက်ရောက်မှုရှိနိုင်မလဲဆိုတော့ကျွန်တော်တို့ကဒါကြီးပြိုပြီးတော့သုံးသက်လို့မရနိုင်ဘူးဘာကြောင့်လဲဆိုတော့တရားရုံးရဲ့ decision ကိုကျွန်တော်ကကြိုပြီးတော့တက်လာရင်ကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့ကျင့်ဝတ်ရလဲပြောသင့်မပြောထိုက်တော့ကျွန်တော်အနေနဲ့ဘာမှမှတ်ချက်မပေးလို့ဘူးเนาะအဲ့တော့တရားရုံးရဲ့ဆုံးဖြတ်မှုကိုပဲကျွန်တော်တို့ကလေးစားလိုက်တာပေါ့เนาะဦးကျော်မြင့်ဘက်ကအရှင်းနေဘယ်နှယောက်လိုက်ထားလဲဗျဆရာဘယ်နှယောက်ပါဝါတင်ထားလဲဗျဦးကျော်မြင့်ဘက်ကတော့ကျွန်တော်ပါဝင်နောက်ထပ်ရှင်းနေတယောက်ပါဝါသေးတယ်ဆရာကြီးတယောက်ပါဝါသေးတယ်เนาะဟုတ်တယ်ဒီတက်တေရောအရင်ကတက်ရောက်ကအရင်ကတက်တေတရားဆိုတဲ့အခုဒီနေ့စစ်သွားတဲ့3 5ယောက်မှာ2ယောက်ကလက်ရှိတက်တည်အရင်တော့တက်တည်အဟောင်းနေရတော့3ရောက်ပါပါတယ်เนาะအဟောင်းတော့အဲဦးအေးချမ်းရဲ့ဦးအောင်ကြည်မြင့်ရဲ့ဦးကျော်ခိုင်ရဲ့3ရောက်ကတော့အရင်တက်တည်အဟောင်းနေပါအမှတ်၈စခန်းမှာဒီခုနောက်ပိုင်းမှာတာဝန်ထမ်းဆောင်တယ်နောက်ထောင်ကတာဝန်ရှိတဲ့ဒုတိယကြီးကြပ်ရေးဘုရားတော့သူကထောင်ဒီအိုးထောင်ရောက်တာတစ်နှစ်ခွဲပဲတစ်နှစ်ကျော်ကျော်ပဲရှိသေးတယ်เนาะဒါပဲရှိသေးတယ်เนาะအော်တက်တည်အဟောင်းကတော့3ရောက်ဆက်သွားတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့ဥရောပကရေတို့ကဘာအရင်တော့ဘာတာဝန်ကြီးပေးရလဲသူတို့ကကျတော့ရေတက်သားနဲ့ရေတက်ချက်ပါနော်သူတို့ကတော့ရေတက်သားနဲ့ရေတက်ချက်ဒီမှုဖြစ်စင်တာပဲသူတို့ဆောင်ရွက်ခဲ့တဲ့ပိုင်းလေးတွေသူတို့ပြောသွားတယ်ဆက်ဆွဲချက်ကဘာပုံမှန်နဲ့တင်လိုက်လဲထပ်တိုးတာတွေပါကျွန်တော်ဆွဲဆိုထားတဲ့ပုံမှန်အတိုင်းပဲရောင်းပါဘူးဒီတိုင်းပဲဆွဲချက်တင်ထားပါတယ်နော်တက်တည်ကုံသားတေးလိုဘက်ကတင်ထားတဲ့တက်တည်ကဒါကုံပြီပေါ့နော်ဆရာဟုတ်ကဲ့ဟိုဥရိယာရှိဘက်ကပေးလိုက်ပြီဖြစ်တဲ့အတွက်ကတော့ပြီးဆုံးသွားပြီပေါ့ဘသူတွေပေးထားလဲဆရာဘသူတွေပေးထားလဲဆိုတော့ကျွန်တော်ကအဲ့ဒါကြတော့အမှုတွေကအပေါ်မှာပဲမေးလိုက်ပါလေတရားသူကြီးစီမှာပဲမေးလိုက်အဲ့ဒါကြတော့ပို့ပြီးတိတိကျကျဖြေလို့ကောင်းတာပေါ့နော်ဆရာနာမည်လေးတိပြသေးဗျာကျွန်တော်တော့တက်တည်တင်ပြဖို့ရှိသေးလားဆရာကျွန်တော်အနေနဲ့တော့ဒါသူရဲ့ကြံတဲ့ဟိုအမှုတွေကိုကျွန်တော်မေးမြန်းပြီးပါပဲတက်တည်စီရင်တင်ပြဖို့ရှိမရှိရတော့ကျွန်တော်ကအဲ့ဒါကြမှာပြောလို့ရပါ